မိတ်ဆွေများအားလုံးမင်္ဂလာပါ TNG channel မှာကြိုဆိုပါရစေဒီကနေ့ဗီဒီယိုဖိုင်လေးမှာတော့ဖုန်းခေါ်ဆိုသူရဲ့နာမည်လေးတွေကိုမြန်မာလိုអော်ပြောနိုင်အောင်လှုပ်ဆောင်ရမယ့်နည်းလမ်းလေးတွေကိုပြန်လည်မျှဝေပေးချင်ပါတယ်ပြီးခဲ့တဲ့ဗီဒီယိုဖိုင်လေးမှာဆိုရင်တော့ဖုန်းခေါ်ဆိုသူရဲ့နာမည်ကိုអော်ပေးနိုင်အောင်လုပ်တဲ့နည်းဆိုတဲ့ဗီဒီယိုဖိုင်လေးတစ်ပုဒ်ကျွန်တော်တင်ပေးခဲ့တာရှိပါတယ်အဲ့ထဲကနေမှအင်္ဂလိပ်လိုပဲသူကអော်ပေးနိုင်တာဖြစ်တဲ့အတွက်ဒီနေ့ဗီဒီယိုဖိုင်လေးမှာတော့မြန်မာလိုអော်ပြောနိုင်အောင်ကျွန်တော်တို့ဘယ်လိုလှုပ်ဆောင်ရမှာလဲဆိုတာကိုပြန်လည်ပြီးတော့ပြပြပေးတော့မှာပဲဖြစ်ပါတယ်ဒီကြောင့်ရတဲ့ပတ်သက်ပြီးတော့မိတ်ဆွေတို့စိတ်ဝင်စားတဲ့ဆိုလို့ရှိရင်တော့ဗီဒီယိုဖိုင်လေးကိုစုံနေလိုက်ပါကြည့်ရှုပေးကြဖို့မေတ္တာရက်ခံချင်ပါတယ်အစီအစဉ်မစတင်ခင်မှာတော့ကျွန်တော်တို့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ channel မှာဆိုရင်တော့ online ငွေရှာနည်းများ software အသုံးပြုနည်းများနဲ့နည်းပညာပေါင်းများစွာအမြဲတမ်းတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့အခုမိတ်ဆွေတို့ကြည့်နေတဲ့ဒီဗီဒီယိုဖိုင်ရဲ့အောက်မှာရှိတဲ့ဒီနားလေးမှာပေါ့နော်အနက်ရောင်စာတန်းလေး subscribe ဆိုပြီးရှိပါတယ်အဲ subscribe ကိုတစ်ချက်လောက်နှိပ်ပြီးရင်တော့အခုလိုမျိုးခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါနှိပ်ပြီး all ကိုရွေးထားပေးမယ်ဆိုရင်တော့ကျွန်တော်တင်တဲ့ဗီဒီယိုဖိုင်တစ်တီမိတ်ဆွေရဲ့ဖုန်းပါးပေါ်မှာလိုလေးရောက်လာမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဗီဒီယိုဖိုင်လေးကိုစလိုက်ပါမယ်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းခေါ်ဆိုလာတဲ့လူတွေရဲ့နာမည်ကိုអော်ပြောနိုင်အောင်လှုပ်ဆောင်ရမယ့်နည်းလမ်းလေးတွေကတော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီဟောပေါ့နော်ကိုယ့်ရဲ့ဒီဖုန်းခေါ်ဆိုတဲ့နေရာကိုချက်ချင်းဝင်မယ်ဆိုလို့ရှိရင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဒါအရင်ဆုံးတော့ကျွန်တော်ဒီဖုန်းထဲကနေမှတိုက်ရိုက်ဝင်တဲ့နည်းလမ်းကိုအရင်ဆုံးပြပြပြီးမယ်လောက်ရမယ့်နည်းလမ်းကဟောပေါ့နော်နည်းရနဲ့နည်းရှိတာပေါ့နော်ဟုတ်ပြီပထမဆုံးနည်းအနေနဲ့ကျွန်တော်တို့တစ်ခါတည်းပဲပေါ့နော်ဒီဖုန်းခေါ်ဆိုတဲ့နေရာကိုတစ်ခါတည်းဝင်မှာပေါ့နော်ဟုတ်ပြီတစ်ချက်လောက်ဝင်လိုက်ပါမယ်ပြီးရင်တော့အခုလိုမျိုးရောက်လာပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ဒီထဲမှာကျွန်တော်တို့ဒီဖုန်းခေါ်ဆိုသူရဲ့နာမည်ကိုတည်နိုင်ဖို့အတွက်ဆိုလို့ရှိရင်တော့ဒီ design ဆိုလို့ရှိရင်တော့မရဘူးပေါ့နော်ကိုတီးတဲ့တယောက်ရောက်ပေါ့ဥပမာဆိုရင်ကိုယ့်ရဲ့ဖုန်းထဲမှာရှိနေတဲ့မိတ်ဆွေတွေရဲ့နာမည်တွေကတော့ဒါတော့လူတိုင်းတည်မယ်လို့ထင်ပါတယ်နော် design ဖုန်းမှလာရင်ကိုကမတီးဟိုပါပေါ့နော်မတီးဘူးအဲ့လိုမျိုးဖြစ်ကောင်းဖြစ်နေတာပေါ့နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဒါကိုတီးတဲ့လူတွေရဲ့နာမည်တွေပဲကိုယ့်ရဲ့ဖုန်း contact ထဲမှာရှိနေတာဖြစ်တဲ့အတွက်တယောက်ယောက်ကိုကျွန်တော်တို့ဒါကိုတူးရဲ့နာမည်ကိုကျွန်တော်တို့တီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်ရမှာလဲဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒါကျွန်တော်ဥမာနေလုပ်ပြပေးမှာကဒီအပေါ်ဆုံးဟာပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်ရဲ့ဖုန်းနံပါတ်ပဲဖြစ်တဲ့အတွက်ကျွန်တော်လုပ်ပြပေးပါမယ်တခါတည်းလည်းကျွန်တော်မရှိလို့အတွက်ကိုဒါကတခါတည်းခေါ်ပြပေးမှာပေါ့နော်ဟုတ်ပြီဒါဆိုရင်တော့ပထမဆုံးအနေနဲ့ကျွန်တော်ဒီဟောပေါ့နော်ဒီကိုယ့်ရဲ့ဒီဟောပေါ့ဒီနာမည်ပေါ့နော်တစ်ချက်လောက်ဝင်လိုက်ပေါ့နော်ဒီ logo ပုံစံလေးဝင်လိုက်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာရောက်လာပါတော့ဒီနေရာရောက်လာပြီဆိုရင်ပထမဆုံးအနေနဲ့ကျွန်တော်ဒီအဆက်ကလေးတုံးဆက်ရှိတဲ့နေရာကိုတစ်ချက်တွားပါပြီးတော့ကျွန်တော်ကဘယ်နေရာကိုတွားမှာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်set ring time ဆိုပြီးရှိရင်အဲ့နေရာကိုတစ်ချက်လောက်ဝင်လိုက်ပါပြီးတော့ပြီဆိုရင်ကျွန်တော်ဒီနေရာရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့အပေါ်ကိုဆွဲပေါ့နော်အပေါ်ကိုဆွဲလိုက်ဆွဲပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒီအောက်ဆုံးမှာဒီမှာ add ring time ဆိုပြီးရှိတယ်တချို့ဖုန်းတွေမှာတော့ဒီအောက်ဆုံးမှာရှိတာမဟုတ်ပါဘူးသူကအပေါ်ဆုံးမှာရှိနေတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဖုန်းမှာတော့ဒီအောက်မှာရှိနေတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ add ring time ဆိုတဲ့ဟာကိုကျွန်တော်တစ်ချက်နှိပ်ပေးရမှာပဲဖြစ်ပါတယ်နှိပ်လိုက်တဲ့အခါမှာသူကကျွန်တော်တို့ကိုယ့်ရဲ့ file နဲ့ခေါ်တော့မှာနော်ဒီ file ထဲမှာခေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမြင်းချောင်းလေးတုံးချောင်းရှိတဲ့နေရာကိုတစ်ချက်လောက်နှိပ်လိုက်ပါပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆွဲလိုက်ပေါ့နော်အပေါ်ဆွဲလိုက်ပြီဆိုဒီအောက်ဆုံးမှာဒီမှာ recorder ဆိုပြီးရှိတယ်အဲ့ဒီ recorder ကိုတစ်ချက်လောက်နှိပ်လိုက်ပါနော်recorder ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာကိုယ့်ရဲ့ဒီကိုတီးတဲ့လူရဲ့နာမည်ပေါ့နော်ကိုတီးတဲ့လူရဲ့နာမည်ကိုကျွန်တော်ဒီနေရာမှာတစ်ချက်နှိပ်ပြီးတော့ record ယူရမှာပေါ့နော်ဥပမာကိုယ့်ရဲ့ဒီမိတ်ဆွေပေါ့နော်ဒီကျွန်တော်တို့ထားချင်တဲ့လူရဲ့နာမည်တယောက်ရပေါ့နော်ဥပမာအနေနဲ့ကျွန်တော်ပြောရမယ်ဆိုရင်တော့ဒါကြော်လို့ပေါ့နော်ကြော်ရဲ့နာမည်ကိုကျွန်တော်တို့တီးတာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်ကြော်ဆိုပြီးတော့ကျွန်တော်တို့ကိုယ့်ရဲ့အတန်လေးနဲ့ပေါ့နော်ကိုယ့်ရဲ့အတန်လေးနဲ့ကျွန်တော်တို့ဒါဖမ်းယူထားပေါ့နော်ဖမ်းယူသွားပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာတော့ကျွန်တော်အခုဆိုလို့ရှိရင် screen record လုပ်နေတာဖြစ်တဲ့အတွက်ဒီနေရာမှာတော့ကျွန်တော်ဖမ်းပြလို့မရပါဘူးเนาะဟုတ်ပြီဒါဆိုရင်ကျွန်တော်တစ်ချက်ပြန်ထွက်လိုက်ပါเนาะထွက်သွားပြီဆိုလို့ရှိရင်သူကဘယ်လိုဖြစ်သွားမှာလဲဆိုလို့ရှိရင်ဟောပါเนาะဘယ်လိုဖြစ်သွားမှာလဲဆိုတော့သူကဒီထိပြန်ပြီးတော့ရောက်လာမှာပေါ့နော်ဒီထိရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ကိုလက်လောက်ထားတဲ့ဟာကိုဒီထဲမှာသူကရောက်လာမှာပေါ့နော်ရောက်လာပြီဆိုရင်ကျွန်တော်ဒီလိုတန်းပြီးတော့ရှာလိုက်ရုံပဲပေါ့နော်အခုဒီထဲမှာဆိုလို့ရှိရင်ကျွန်တော်လက်လောက်ထားတာတခုရှိတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ရှာကြည့်လိုက်တဲ့အခါမှာသူကဘယ်လိုမျိုးပေါ်လာမှာလဲဆိုလို့ရှိရင်ဒီမှာပေါ့နော်record ဆိုပြီးတော့ရှိရမှာနော် recording 1ပေါ့နော်ဒီနေရာမှာဒါကတော့ကျွန်တော်နာမည်မပေးထားတာဖြစ်တဲ့အတွက်အခုလိုမျိုးသူ new recorder ဆိုပြီးတော့ပြပေးထားတာပေါ့နော်တကယ်လို့နောက်ထပ်တစ်ခုကိုကျွန်တော် record လုပ်လိုက်မယ်ဆိုရင်ဒီနေရာမှာသူကနောက်ထပ်ဒီ new recording 2ဆိုပြီးတော့ပေါ်လာမှာเนาะ2ပြီးထပ်ပြီးတော့ record လုပ်တယ်ဆိုလို့ရှိရင် recording 3အဲ့လိုမျိုးနဲ့တော်တော်ပြီးတော့အဲ့လိုမျိုးတစ်ခုပြီးတစ်ခုအဲ့လိုမျိုး
တိုးလာမှာပေါ့နော်ဒီထဲမှာပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်ဒီပထမဆုံးတနည်းပေါ့ဒီထဲမှာဝင်ပြီးတော့တန်းပြီးတော့record လုပ်ပြီးရင်ပြန်ထွက်လိုက်ပြီးတော့ကျွန်တော်ဒီထဲမှာရောက်လာမယ်ရောက်လာတဲ့အချိန်မှာကျွန်တော်ရွေးချယ်ပြီးတော့ဒါထားလိုက်ရုံပဲပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ဆုံးနည်းကတော့ဒီ record လုပ်တဲ့နည်းပေါ့နော်နောက်ဆုံးနည်းကျတော့ကျွန်တော်ခဏနေပြောပေးမယ်ဒါဆိုရင်အခုလက်ရှိချိန်မှာတော့ကျွန်တော်ထဲမှာဒါရှိပြီးသားဖြစ်တဲ့အတွက်ဒီမှာပေါ့နော် new recording ဆိုတဲ့ဟာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ကိုရွေးလိုက်ပါမယ်နော်ဒါကတော့ကျွန်တော်တို့ record လုပ်ထားတဲ့ဟာပေါ့နော်တစ်ချက်လောက်နှိပ်လိုက်ပြီးတော့ပြီဆိုရင် okay ကိုနှိပ်လိုက်ပေါ့နော်အခုလိုဒါမျိုးနဲ့ကျွန်တော်လုပ်ထားပါတော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဆိုလို့ရှိရင်ဒါကျွန်တော်တို့အခုဒီတရားပေါ့နော်ဒါဒီတရားကိုကျွန်တော်တို့ကဒါဖုန်းတူရဲ့နာမည်ကိုကျွန်တော်တို့ဒါပေးထားတာဖြစ်တဲ့အတွက်ဒီပေါ့နော်ဒီတရားကကျွန်တော်တို့စီကနေမှာပေါ့နော်ကျွန်တော်တို့ထမ်းနေမှာဒါဖုန်းခေါ်လာတော့မယ်ဆိုလို့ရှိရင်ဖုန်းခေါ်လာပြီဆိုရင်ကျွန်တော်တို့ဖုန်းထဲကနေမှာအခုလိုမျိုးကျွန်တော်တို့ပေါ့နော်ရွေးချယ်ထားတဲ့ ring tone အတန်းကနေမှာ all ပေးမှာဖြစ်ပါတယ်နော်သူဇောနာကကျွန်တော်ပေးထားတာကခဏနော်ကျွန်တော်လာဆိုရင်ကျွန်တော်ဖုန်းခေါ်ပြပါမယ်နော်ဖုန်းခေါ်ပြပါမယ်ခဏလေးစောင့်ပေးပါနော်ပြီးရင်ဒီ record လုပ်တဲ့နေရာကိုတစ်ချက်နောက်ထပ်ကျွန်တော်နီးလန်းတစ်ခုကိုထပ်မှပြီးတော့ပြပေးပါမယ်ဒါဆိုရင်ကျွန်တော်ခဏလေးနော်ကျွန်တော်တို့ဖုန်းအရင်ဆုံးခေါ်လိုက်ပါမယ်ဦးကျော်လိုက်မှာဖုန်းခေါ်ဆိုနေပါတယ်ဦးကျော်လိုက်မှာဖုန်းခေါ်ဆိုနေပါတယ်ဒါဆိုရင်တော့အခုမိတ်ဆွေတို့ကြားရတဲ့အတိုင်းပဲပေါ့နော်ဒီပုံစံတိုင်းနဲ့ကျွန်တော်တို့မရက်မချင်းတူအားကျွန်တော်တို့ဒီအခုလိုမျိုးပဲလေးနေမှာပဲဖြစ်ပါတယ်ဗျဟုတ်ပြီဒါကတော့ပထမဆုံးနီးတနည်းပေါ့နော်ဟုတ်ပြီနောက်ထပ်တစ်ခုကိုကျွန်တော်တို့ထပ်ပြီးတော့ဒီ record လုပ်တဲ့နေရာမှာကိုယ့်ရဲ့ဖုန်းထဲမှာပေါ့နော်ကိုယ့်ရဲ့ဖုန်းထဲမှာ recorder ဆိုတဲ့ဟာပါတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီ recorder ကိုကျွန်တော်ပြပြပါမယ်ဒါကတော့ကိုယ့်ရဲ့ဒါကတော့ဖုန်းတိုင်းပါပါတယ်ဗျနော်ပုံစံမဲနေကွဲပါမယ်ဒါ application ပေါ့နော်recorder ဆိုတဲ့ထက်ကိုဝင်လိုက်ပြီးရင်တော့ကျွန်တော်ဒီမှာပေါ့နော်ဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒါလေးကိုနှိပ်ပေါ့နှိပ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော် record ဖမ်းလိုက်ပေါ့နော် record ယူပြီးတော့ပြီဆိုလို့ရှိရင်ကျွန်တော် save လိုက်save ပြီးတော့ပြီဆိုလို့ရှိရင်တော့ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ဇောနာကလိုမျိုးပဲဒီဖုန်းခေါ်တဲ့နေရာကိုထပ်ပြီးဝင်လိုက်ဝင်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဇောနာကလိုမျိုးပဲ logo တွေပုံစံကိုတစ်ချက်နှိပ်လိုက်ပြီးရင်ဇက်ကလေးတုံးဆက်ကိုနှိပ်ပြီးရင်တော့ဒီနေရာမှာ set ring time ကိုတစ်ချက်ထပ်ပြီးနှိပ်ပေးပါပြီးရင်တော့ကျွန်တော်ဒီနေရာမှာဇောနာကလိုမျိုးပဲကျွန်တော်ဒီနေရာကနေမှဝင်ရမှာပေါ့နော်ဒါပေမဲ့ဝင်ယူရမယ်နီးလန်းတော့ဇောနာကနဲ့မတူဘူးပေါ့နော်ဟုတ်ပြီဒီ link တွန်းကိုထပ်ပြီးနှိပ်လိုက်နှိပ်ပြီးတော့ကျွန်တော်တို့ဒီ file ထဲမှာရောက်လာပြီဆိုရင်ကျွန်တော်ဒီမြင်းချောင်းလေးတုံးချောင်းပေါ့နော်ရှိတဲ့နေရာကိုတစ်ချက်ထပ်ပြီးနှိပ်ပြရပါမယ်နော်နှိပ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီအပေါ်ဆုံးမှာ recent ဆိုတဲ့ဟာကိုကျွန်တော်နှိပ်ထားမှာပေါ့နော်နှိပ်ထားပြီဆိုလို့ရှိရင်သူကဒီမျက်နှာပြင်ပေါ့ဒီမျက်နှာပြင်ရောက်ပြီဆိုရင်ကျွန်တော်ကဒီတကယ်လို့မိတ်ဆွေတို့ကrecord တော့လုပ်ထားတယ်ဒါပေမဲ့ဒီနေရာမှာ recent ကိုနှိပ်လိုက်တဲ့အခါမှာအခုလိုမျိုးမပေါ်ဘူးဘာမှမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီနေရာပေါ့နော်ဒီ this week ဆိုတဲ့ဟာကိုတစ်ချက်လောက်နှိပ်ပေးလိုက်ပေါ့နော် this week ဆိုတဲ့ဟာကိုနှိပ်လိုက်အခုလိုမျိုးအမှန်ချစ်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာပေါ့နော်ဒါဒီမှာကျွန်တော်တို့ဒီ record လုပ်ထားတဲ့ဟာပေါ့နော်အတစ်လေးတွေကိုအခုလိုမျိုးဒီမှာ new recording ဆိုပြီးတော့အခုလိုမျိုးဘယ်ချိန်ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်အဲ့လိုချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒါဒီဘေးနားမှာပေါ့နော်ကျွန်တော်တို့နှိပ်လိုက်ရုံပါပဲနော်နှိပ်ပြီးတော့ကျွန်တော်တို့ဒါ select ယူလိုက်မယ်ဆိုလို့ရှိရင်သူကဒီအပြင်ဘက်ပေါ့နော်ဒီနေရာမှာပြန်ရောက်လာမှာပေါ့နော်ရောက်လာပြီဆိုရင်ကျွန်တော်ပြန်ရှာပြီးတော့ကျွန်တော်တို့ဒီရွေးလိုက်ရုံပေါ့နော်ဒီနေရာမှာကျွန်တော်တို့ရွေးချယ်ဖို့အတွက်ကိုသူကမှန်ကန်အောင်ပေါ့နော်ဥပမာကိုယ့်ရဲ့ဖုန်းထဲမှာမတ်နီမောက်ပါနော်ဥပမာပေါ့နော်မတ်နီမောက်ပါဘို့ကြော်တို့မောင်တို့အဲ့လိုမျိုးပေါ့နော်လူအများကြီးဆိုလို့ရှိရင်ကိုကအရောက်တိုင်းလဲနာမည်တည်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအထက်မှာဝင်ပြီးတော့ပေါ့နော်အဲ့ recorder ပေါ့နော်အထက်မှာဝင်ပြီးတော့အဲ့နာမည်တွေအကုန်လုံးrecord လုပ်လိုက်လုပ်ပြီးတိုင်းလဲကျွန်တော်တို့အဲ့ဒီလုပ်ပြီးတဲ့ဟာကိုrecord လုပ်ပြီးတဲ့ဟာတွေပေါ့နော်နာမည်လေးတွေပြန်ပြီးပေးလိုက်ပေါ့နော်အဲ့ဒါမှကျွန်တော်တို့မှတ်မိမှာပေါ့နော်ဥပမာကိုက record တစ်ခုလုပ်ပြီးတော့ပြီဆိုလို့ရှိရင်ဒီအပေါ်မှာပေါ့နော်ဒီမှာအခုဆိုလို့ရှိရင် new recorder လို့ new recording လို့ကျွန်တော်အခုလိုမျိုးပေးထားတာပေါ့နော်တကယ်လို့ဒါမိတ်ဆွေတို့ကနာမည်ပေးချင်တယ်ဆိုလို့ရှိရင်ဒီမှာကြာလေးဖိလိုက်ပြီးရင်ကျွန်တော်ဒီအောက်မှာဒီမှာ rename ဆိုပြီးရှိတယ်အဲ့နေရာကိုတစ်ချက်လောက်နှိပ်လိုက်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒါလေးကိုဖြတ်ပြီးတော့ဒီကို record လုပ်ထားတဲ့လူရဲ့နာမည်ကိုဒီနေရာမှာရေးထားလိုက်ပေါ့အဲ့ဒါမှကျွန်တော်တို့ပြန်ရှာတဲ့အခါမှာရှာတာလွယ်ကူမှာပဲဖြစ်ပါတယ်ဒီ record လုပ်တဲ့နေရာမှာတော့ကိုအတန်ပေါ့နော်ဒီပို့ပြီးတော့တကယ်လို့အပြင်ရောက်လာတယ်ဆိုလို့ရှိရင်ပို့ပြီးတော့နားထောင်လို့ကောင်းအောင်ဆိုလို့ရှိရင်ကိုကအတန်လေးကောင်းလေးနဲ့အတန်လေးချူတာလေးနဲ့ကိုဒီလူနာမည်ကိုကျွန်တော်တို့အော်ပြောလိုက်ပေါ့နော်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီဖုန်းလာတဲ့အခါမှာဒါကိုဖုန်းခေါ်လာတဲ့လူရဲ့နာမည်ကိုအော်ပေးနိုင်မှာဖြစ်ပါတယ်အဲ့ချိန်မှာကျွန်တော်တို့ကဒါဒီလူဒီဟိုပေါ့နော်အခုဖုန်းခေါ်တဲ့လူကိုကျွန်တော်တို့ဒါကိုယ့်အတွက်အရေးကြီးတဲ့လူဟုတ်မဟုတ်ဆိုတာကိုကျွန်တော်ဆုံးဖြတ်ချက်ချနိုင်ပြီးတော့ဖုန်းကင်တင်လားမကင်တင်လားဆိုတာကျွန်တော်တို့ဆုံးဖြတ်ချက်ချနိုင်မှာဖြစ်ပါတယ်ဒါကတော့ပြောရမယ်ဆိုရင်ကျွန်တော်တို့ဒီအလုပ်များနေတဲ့အချိန်မှာဖုန်းကိုတနေရာမှာကိုယ့်ရဲ့ဒီဘယ်လိုလဲအိတ်ကတ်ထဲမှာမထည့်ထားဘဲနဲ့အဝေးတနေရာမှာထားတဲ့အချိန်မှာပေါ့နော်အဲ့လိုမျိုးတန်းပြီးတော့တီးနေဆိုလို့ရှိရင်ဖုန်းကင်တင်လားမကင်တင်လားဆိုတော့ကျွန်တော်တို့ဆုံးဖြတ်ချက်ချနိုင်မှာပဲဖြစ်ပါတယ်
ဟောပြီးခနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်နဲ့ပဲရန်နေပါမယ်ဒီကြောင်းရတဲ့ပတ်သက်ပြီးတော့မိတ်ဆွေတို့အတွက်အကျိုးဆောင်ရရတယ်ဆိုလို့ရှိရင်တော့ comment မှာ yes လို့ရေးပြီးတော့တခြားလူတွေထပ်မံပြီးတော့တရှိသွားအောင် like လေးပေးပြီး share ဖြင့်ပြန်လည်ကူညီပေးခဲ့ကြပါဦးခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်